မိုးလေဝဲသားနဲ့ဇလာဝေရညွှန်ကြားမှုအစည်းအဝေးဌာနကနေမရှိလာကိုရဲ့ဒီကနေ့နှစ်ခုနှစ်နိုင်အချိန်ထုတ်ပြန်လိုက်တဲ့သတင်းကိုကြေညာပါမယ်ရှင်။ကပလီပင်လယ်ပြင်နဲ့ဘင်္ဂလားပင်လယ်အော်တာမိုင်နိုရီတိန်အသင်းတင်မာတင်ထူထန်နေပြီးဘင်္ဂလားပင်လယ်အော်နာအိုလီပန်နေတိန်အသင်းတင်ဖြစ်ထွန်းနေကဇမင်္ဂလာပင်လယ်အော်ရင်တိန်နဲ့ငယ်ဖြစ်ထွန်းနေပါတယ်။ ဒီကနေ့ညနေအထိခမ်းမကြကတော့တနင်္သာရီတိုင်းဒေသကြီးတွင်နေရာကွက်ကြောင့်မိုးနှင်ငယ်ထိတ်ဆွေးရနိုင်ပါတယ်။ရွာရံတို့60ဖြစ်ပါတယ်။ပုဂံတိုင်းဒေသကြီး၊ရန်ကုန်တိုင်းဒေသကြီး၊အေရဝတီတိုင်းဒေသကြီး၊ကချင်ပြည်နယ်၊ကရင်ပြည်နယ်နဲ့မော်ပြည်နယ်တို့တွင်တိန်အသင်းအထိဖြစ်တော်မီဇန်တိုင်းဒေသကြီးနယ်ပြည်နယ်တို့တွင်အများအပြားထင်ရှားပါမယ်။ မြန်မာပြည်နယ်ပြည်နယ်နှိုင်းနေငယ်မှာလှိုင်းသင်းတင်ရှိပါမယ်။လှိုင်းမြန်မာမြန်မာကမ်းရံတွေရှောင်းနယ်ကမ်းလွန်ပင်လယ်ပြင်တို့တွင်လေးပြည်မှာခုနှစ်ပြည်ခန့်ရှိနိုင်ပါတယ်။ နောက်နေ့အတွက်ခမ်းမကြကတော့စကိုင်းတိုင်းဒေသကြီးမန္တလေးတိုင်းဒေသကြီးနဲ့မကွေးတိုင်းဒေသကြီးတို့ရဲ့နေ့အပူချိန်များအနည်းငယ်တိုးလာနိုင်ပါတယ်။နေပြည်တော်နဲ့မန္တလေးမြို့အနီးတွားအတွက်ဒီကနေ့ညနေတိခမ်းမကြကတော့အများအပြားထင်ရှားပါမယ်။ရန်ကုန်မြို့နယ်အနီးတွားအတွက်ဒီကနေ့ညနေတိခမ်းမကြကတော့တိုင်အသင်းအထိဖြစ်ထွန်းပါမယ်ရှင်။